나 비디오 미 앞에 봐라. 스니드 그레이든 유닛 데마시데 그라마 바이네가 두리아 바이마 빠뚜 바카미야. 오케이 두리아 바이네야로 바정야레 지야. 저널로 에지리 디그리 두피데 컴퓨터 레디 디그리 아톤리바 다리고 뜸모 더레스 더이알 소비로 디로비 코자라 미야바레 뜸모 더레스 더이알 제베참마레베 뜸모 더레스 더이알 야베참마레베 뜸모 더레스 더이알 그라마 코원에 병매수에 패럴레 스트라차로 코자바레 카미야 패럴레서 민변마 카미야 스트라차가 포지보마 민변 포지보마 카미야 อะไรจองนี่กูไปนี่มาลีลาจะบ่บาเว้ปรมาชินเจกลีก็ดีโหลลาบาเลย This structure is used to say how one thing changes in relation to another generally ภาษีวงกูเนาะจองอย่างตะคูอย่าตะคู ဒီຢາတစ်ခုကနောက်တစ်ခုနဲ့ဆက်ဆက်ပြီးတော့ဘယ်လိုတွေပြောင်းလဲတယ်ဆိုတာလေးကိုဖော်ပြခြင်းတဲ့အခါမှာဒီ structure လေးကိုတုံးကြတာဖြစ်ပါတယ်။ဟုတ်ကဲ့ဒီမှာဥပမာလေးတစ်ကြောင်အဖြူရောင်လေးနဲ့ပေါ်လာပါတယ်။ The more active you are, the more food you need. ဒီပဲလေးကတင်ပို့ပြီးတော့တက်တက်ကြွကြွလှုပ်ရှားလေးလေး တင်ပို့ပြီးတော့အစာအာဟာရလိုလေးလေးတို့ဒီလိုဆိုတာဖြစ်ပါတယ်ကျွန်တော်တို့ရှိမသွားခင်မှာနေရာလေးကိုလည်းလေးလာကြည့်အောင် more active ဆိုတာ adjective degree 2 ပါခင်ဗျာစာသကားနဲ့ပြောရင်တော့ comparative degree ပါ d2 d2 နဲ့အလွယ်ခေါ်ပါတယ် comma လေးရဲ့နောက်ချမ်းမှာ the more the more ဆိုတာလည်း match to more ဝါလာတာဖြစ်လို့သူဟာ d2 ပဲဖြစ်ပါတယ် degree 2 ပဲဖြစ်ပါတယ် match က degree 1 ပါခင်ဗျာ positive degree ပါ more comparative degree ပါ အဲ့လို there လေးနဲ့တက်ပြီးတော့ရှင်းပါလဲ there နဲ့ d2 နဲ့ comma နောက်မှာလဲ there နဲ့ d2 နဲ့သုံးလို့ရှင်းတယ်ကျွန်တော်တို့မြန်မာဝတ်ကြလေးမှာဒီလေးတွေအတိပဲထွက်ပါတယ်အခုကျွန်တော်ပြန်ပြောပါမယ်သူ့တွေပဲလေးဟာတင်းတကြွကြွလှုပ်ရှားလေးလေးတင်းအစာအာဟာရပို့လို့လေးလေးတို့ဒီလိုလေးကျွန်တော်တို့ပါလာပြန်မယ်ဆိုရင် အဲ့မယ်အစဉ်ပြပါလေခင်ဗျာဒါကြောင့်ဒီပရလယ်စထရက်ချာမြင်းမြန်ဖွဲ့စည်းပုံဆိုတဲ့ဖွဲ့စည်းပုံတွေဟာအဲမြန်မာဝတ်ကြမှာ၄၄ဝတ်ကြ၄လို့ဒီလိုလေးအကြံပြမှတ်ထားမယ်ဆိုရင်အစဉ်ပို့ပြီးတော့ပြပါပါအခုရှင်းနေချက်တစ်ခုလာပါတယ်ဒါဒီလိုပြောပါတယ် the subject and the verb of the second clause or both clauses may be omitted if their meaning is obvious. Clause to kuma shide. Waja kanda to kuma shide. General subject and verb. Tomo waja kanda nakuzuloma shide. Subject and verb diha. Tibi dari pinida. Tinsham yin dare. Through a debiriga. Tinsham yin dare. So ye. D subject di. D verb digu. Umitasura. General pesha talu. Chok talu. Milk talu. Yare. Sura digu. ပြောပြတာပါကျွန်တော်တို့အပေါ်ဝကြတော့ဝါဆပ်ဂျက်ယူဆိုတာပါပါတယ်ဘယ်ဘက်ချမ်းမှာဗတ်ကအာဆိုတာပါပါတယ်เนาะယူနဲ့အာနဲ့ပါဆပ်ဂျက်ဗတ်ပါတခါညာဘက်ချမ်းမှာလဲယူကဆပ်ဂျက်ပါနိဒ်ကဗတ်ပါခင်ဗျာဟောဒီလိုလေးရေးလို့ရပါတယ်เนาะဂွင်းလေးကစလုံးလေးဒီအင်စာကြည့်အောင် If there are more people the occasion will be merrier လူတွေသာပိုများမယ်ဆိုရင်တော့အခမ်းအနားကြီးကပိုပျော်စရာကောင်းပါပဲလို့ လူများလေးလေးပြောစရာကောင်းလေးလေးလို့ကျွန်တော်တို့အတူချုပ်ပြောလို့ရပါတယ်အဲ့ဒါမှာကျွန်တော်တို့ subject တွေဟာ there are တို့ဒါဒီဘက်က the occasion တို့เนาะ will be တို့ verb to be တွေဒီလိုလေးပါနေတာကိုเนาะချုပ်ပြီးတော့ရေးမယ်ဆိုရင်အချင်းချုပ်ကလေးက the more comma the merrier လို့ဒီလိုရေးပါတယ်အဲလူတွေများလေးလေးပိုပြောစရာကောင်းလေးလေးလို့ပဲအဓိပ္ပာယ်အတူတူထွက်လာမှာဖြစ်ပါတယ်ဒီလိုလဲ subject တွေ verb တွေကို
ဒီတာမြင်သားလဲဆိုရင်ကျွန်တော်တို့မြုပ်ခွင့်ဖြုတ်ခွင့်ရပါတယ်ခင်ဗျာကဲတကယ်ရေးတော့မယ်ဆိုရင် structure လေးကိုကျွန်တော်တို့လိုက်နာမှာပါเนาะတကယ်ကျွန်တော်ဒါလေးကိုကြည့်အောင်အပြောင်းလေးကုတ်ပြီးတော့အုပ်ထားပေးပါတယ် the more the more the less the more the er ဆိုတာက adjective 2 နဲ့တင်နဲ့ပေါင်းတာပါခင်ဗျာပြီးရင် subject တစ်လုံးလာရောက်လာလိုက်ပါပြီးရင် verb တစ်လုံးလာလိုက်ပါ ပြီးရင် comma လေးတော့မမေ့မပြောက်ထည့်ပေးပါ comma လေးချပေးပါ comma အများရန်ပါရမယ်လို့တော့မဟုတ်ပါဘူးခင်ဗျာနည်းနည်းလေး comma မပါတဲ့ဖွဲ့စည်းပုံတွေလည်းရှိတတ်ပါတယ်သို့တော့ကျွန်တော်တို့ဒီကိုရန်ဆရာအဆင့်လေဗယ်တွေမှာတော့ comma ပါတဲ့ဖွဲ့စည်းပုံတွေကိုပဲသင်ခိုင်းတာတွေ့ရပါတယ် comma မပါတဲ့ဖွဲ့စည်းပုံတွေသင်ခိုင်းတာမရှိပါဘူးဒါကြောင့်မလို့ comma လေးကိုတော့ကလေးတွေကိုသတိပေးရမှာဖြစ်ပါတယ်ကျောင်းသားကျောင်းသူများအားလေးတွေသတိထားရမှာပါညာဘက်ခြမ်းကိုကူတဲ့ခါမှာ the more the more the less the more the er ပေါ့ခင်ဗျာဒါဒန်နဲ့ adjective 2နဲ့ပေါင်းထားတာပါ တခါ subject ပြန်လာပါတယ်တခါ verb ပြန်လာပါတယ်ဆိုတော့ဘယ်ကျန်းဖွဲ့စည်းပုံညာကျန်းဖွဲ့စည်းပုံနှစ်ခုကတစ်ထပ်တည်းတူနေတာတွေ့ရပါတယ်ကျွန်တော်တို့မတူတာလေးကတော့ထေဆုံးမှာတဲကို capital letter နဲ့စတာတော့လည်းပဲကော်မာရဲ့နောက်ကတဲကတော့capital letter သုံးထားတာမရှိပါဘူး small letter နဲ့သုံးထားပါခင်ဗျာအဲ့တော့ဒီ structure လေးကတော့ကလေးမရလို့မဖြစ်ပါဘူးကလေးများတာလေးအလွတ်ချက်ထားမှာပါ Okay, the more the less the ER ကိုသုံးပြီးတော့အောက်ပါဝကြရီကိုကျွန်တော်တို့ပြန်ရေးကြည့်အောင်လေ။ဒီစမယ်ကြောင်းနမူနာလေးပေးရခင်ဗျာ. If you go farther south, it will be warmer. တောင်ရက်ကုန်မြင်ပူဝူသွားရင်ပိုပြီးတော့ပူနေလာလိမ့်မယ်ကွယ်လို့ဒီလိုဆိုတာပါခင်ဗျာ. အဲ့တော့အဖြေလေးက the farther south you go The warmer it will be, လို့သူတို့ရပါတယ်။မင်းတောင်ရက်ကိုဝေဝေသွားလေလေပို့ပြီးတော့လေထွေလာလေလေလို့ဒီပဲလေလေပေါ့နော်ဘယ်မှာလေလေညာမှာလေလေလည်းကျွန်တော်တို့ဒီလိုပြောလို့ရပါတယ်။ဟုတ်ကဲ့ Number 1 လေးကိုကြည့်အောင်။ I get older, but I feel younger. ဒါလေးကိုကျွန်တော်တို့ဖြည့်တဲ့အခါမှာ the older the older နဲ့ကျွန်တော်တို့စာမှာဖြစ်ပါတယ်။ ကောင်းပါပြီလို့ရှင်ညာပဲဆက်မှာလဲဒီယန်ကားနဲ့ဆက်မှာဖြစ်ပါတယ်သူကတော့တခါတည်းဒီ2ပြီးသားဆိုတော့เนาะဒီ2လေးကိုတန်းပြီးတော့ရေးလိုက်ပါမယ်တကယ်လို့သူကဒီ1ပြီးထားတယ်ဆိုရင်တော့ OLD O โอเคအဖြေအောင်လေးရတာအဖြေလေးပါဒီ older I get the younger I feel ငါအသက်ပိုကြီးလာလေလေငါပိုပြီးတော့ငယ်ရွယ်လို့ခံစားရလေလေပဲလို့ပြောတာပါဟုတ်ကဲ့နံပါတ်2ပါ if I study more I get better grade ဒါဒီမှာလဲ more ရောဘက်တာရောတွေ့ပါလိမ့်မယ်ဒါလည်းဒီ2တွေပါတခါလဲသူကဒီ2ပြေးပြီးသားဆိုတော့ကိုကနော်ပြောင်းစရာမလိုပါဘူးโอเคအဖြေလေးကိုကြည့်အောင်အဖြေမပြောက်မရောက်ခင် ကျွန်တော်ဒီပဲလေးနဲ့ပြောကြည့်အောင်ငါစာရီပိုးပြီးတော့ကြက်လေးလေးမှတ်လေးလေးလေးလားလေးလေးငါရမှတ်တွေပိုးပြီးတော့ကောင်းလာလေးလို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့အဖြေအောင်လေးက အဖြေလေးပါ the more I study, the better grades I get ပါ။နံပါတ်3မိကုန်လေးခုပေါ်လာပါပြီ if there are more cars the trouble will be worse ကားတွေပိုများလာမယ်ဆိုရင်တော့အော်ရင်ကျောကတော့ပိုဆိုးတော့မယ်ပိုကျက်တော့မယ်လို့ပြောတာပါဟုတ်ကဲ့လားကျွန်တော်တို့မှာ more ဆိုတာလေးပါပါတယ်သူကတော့ငါတော့ကားတွဲရမှာဖြစ်ပါတယ်ခင်ဗျာ the more car ဆိုတွဲရမှာပါဒီပြေကြတယ်သူက war ဆိုတာလေးပါတယ် war ဆိုတာ bad color ဖြစ်ပါတယ်ခင်ဗျာ bad war ဆိုတာ bad ကဒီ 1 မှာ bad war ကတော့ d2 ပါခင်ဗျာ the war ဆိုလာမှာဖြစ်ပါတယ်ဟုတ်ကဲ့အဖြေလေးကြည့်အောင် the more cars comma the worse the traffic verb to be ဒီဘယ်မှာမောင်ဘယ်မှာအောင်ညာမှာဘာ verb to be ဒီကိုသူကမိန်ဘတ်အဖြစ်သုံးထားတာဖြစ်ပါတယ်မှဒါဒီဘတ်ဒီအားကလည်း verb to be မိန်ဘတ်ပါဝယ်ဘီကလည်း verb to be ရမိန်ဘတ်ပါနော်အဲ့လိုမျိုးဆိုရင်တော့ကျွန်တော်တို့ verb to be ဒီဖြုတ်ခွင့်ရပါတယ်ခင်ဗျာအကြောင်း subject ပဲသူကရေးပါတယ်နော် verb to be ကိုမြုပ်ပြီးတော့ရေးသွားပါတယ်ဟုတ်ကဲ့နောက်ဆက်မြင်တာတစ်ခုကိုကျွန်တော်တို့ဆက်လက်ပြီးတော့လေ့
meditation, you will have greater opportunities.
ပညာရေးပိုကောင်းလာရင်မြန်မာပညာရေးပိုကောင်းကောင်းရှိလို့ရှိရင်တော့မင်းအခွင့်အလမ်းတွေပို့ပြီးတော့ညလာမှာပေါ်လို့ပြောတာဖြစ်ပါတယ် better ဆိုတဲ့ဒီတူနဲ့ဒီဘက်က greater ဆိုတဲ့ကျွန်တော်တို့ဒီတူကိုတွေ့ရပါတယ်နောက်က education တို့ opportunity တို့တွေ့ပြီးတော့ရေးရမှာပါအဲ့တော့ the better education ဆိုတာမျိုးလာပါလိမ့်မယ်ခင်ဗျာ okay the better education you have comma the greater opportunities you will haveအာမြန်မာပညာရေးပိုကောင်းကောင်းရှိလေးလေအာမြန်မာအခွင့်အလမ်းလေးပိုကောင်းကောင်းလေးရလာမှာရှိလာလေးလေတို့ဒီလိုပါလာပြောင်းလို့ရပါတယ်နံပါတ်5ပါခင်ဗျာ If the coffee is long stronger I sleep less ကော်ဖီသိပ်ပြီးတော့ခါမယ်ဆိုရင်နော် stronger ကတော့ကျွန်တော်တို့ခါတယ်လို့ပဲပါလာပြောင်းတာအဆင်ပြေပါပါအဲကော်ဖီသိပ်ခါလာမယ်ဆိုရင်တော့ငါအဲ့အိမ်မှာမဟုတ်ဘူးလို့ပြောတာပါအာရော့ပြီးတော့အိမ်မှာလို့ပြောချင်တဲ့ဘောဟာအိမ်နေမှာမဟုတ်ဘူးလို့ပြောချင်တဲ့ဘောပါပဲခင်ဗျာစောင်းကားဟာဒီတူပါခင်ဗျာ less ကလည်းဒီတူပါခင်ဗျာစောင်းကားတော့စောင်းကားလာတာလို့သိပါတယ် less ကတော့ LNDTL letter ကလာတာဖြစ်ပါတယ်ခင်ဗျာအဲ့တော့အဖြေလေးဒီ the stronger the coffee ပါ is ဖြုတ်ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ is က verb to be ဖြစ်နေလို့ပါကျွန်တော်တို့ subject ဒီ coffee လို့ noun မျိုးဖြစ်နေလို့ရှိရင်main verb back to be ကိုကျွန်တော်တို့မြုပ်ခွင့်ရှိပါတယ်ခင်ဗျာဟုတ်တယ် the stronger the coffee the less I sleep ဆိုတဲ့အဖြေလေးကိုပြောမယ်ဆိုရင် coffee ခါလေးလေးငါမအိပ်နိုင်လေးလေးလို့ပြောချင်တာပါခင်ဗျာ အခုနံပါတ်6က when you grow richer your worries will be greater မင်းပို့ပြီးတော့ကြီးပွားချမ်းသာလာတဲ့အခါမှာလာတော့အခါမှာမင်းရဲ့ပုံပင်သောကတွေကလည်းပိုကြီးလာလိမ့်မယ်လို့ပြောချင်တာပါခင်ဗျာဒီမှာ richer တွေ့ပါတယ်ဒီမှာ greater တွေ့ပါတယ် richer greater လို့ဒီ2တွေဖြစ်ပါတယ်ခင်ဗျာအကြောင်းအဖြစ်လေးဒီ the richer you grow comma the greater your worries ဟုတ်ကဲ့ဒီလိုတွေ့ပါတယ်ဟာဒီမှာတော့ well be မှာ be လေးကိုကျွန်တော်တို့ဖြုတ်လိုက်ပါတယ် well be က be the main verb က verb to be ဖြစ်နေလို့ပါခင်ဗျာthe richer you grow ဆိုတဲ့အဖြေလေးကတော့ကျွန်တော်တို့ဟောပြောချင်တာလေမင်းပို့ပြီးတော့ကြီးပွားလာလေလေ the greater your worry ဆိုတာမင်းပူဝင်သောကတွေပိုကြီးမလေလေလို့ဒီလိုလေးကျွန်တော်တို့ပါလာပြန်ပြီးမှဖြစ်ပါတယ် number 7ပါခင်ဗျာ if your pride is more you will improve more မင်းပူလေးကျင့်လေလေမင်းပို့ပြီးတော့တိုးတက်ကောင်းမွန်လာလေလေလို့ပြောချင်တာပါခင်ဗျာဟုတ်ကဲ့အဖြေလေးက the more you practice ပါ comma the more you will improve ပါခင်ဗျာဟောဟုတ်ကဲ့ပါ level ကြီးကတော့ပြောခဲ့ပါပြီမင်းပို့လေးကျင့်လေးလေးမင်းပို့ပြီးတော့တွတ်တက်လေးလေးလို့ပြောချင်တာဖြစ်ပါတယ်နံပါတ်6ကိုကြည့်အောင် if the quality of the healthcare is better life expectancy will be longerโอเคဒီမှာတော့ကျွန်တော်တို့ better တွေ့ပါတယ်ခင်ဗျာညာဘက်ချမ်းမှာ longer တွေ့ပါတယ်ဒီ2တွေပါခင်ဗျာ the better တို့ the longer တို့ ਨੇ စမှာပါဟုတ်ကဲ့ကြည့်အောင် the better the quality of healthcare comma the longer life expectancy ဟုတ်ကဲ့ပါအလေးပဲလေးကတော့ကျန်းမာရေးဆောင်ရှားမှုတွေပိုကောင်းလေလေအသက်ရှင်မှုအတွက်ပြောရင်းချက်တွေဟာလည်းပဲပို့ပြီးတော့ရှည်လျားလာလေလေပါပဲအသက်ကအာတက်တန်းပို့ပြီးတော့ရှိတာလေးလေးလို့ပြောချင်တာပါခင်ဗျာဟုတ်ကဲ့နံပါတ်9မှာ if you are younger it will be easier to learn languages နော်မင်းအသက်ပိုးငယ်တယ်ဆိုလို့ရှိရင်ပေါ့နော် language လို့ခေါ်တဲ့ဘာသာစကားတွေကိုလေ့လာတဲ့မှာပိုလွယ်တယ်ကွာလို့ဒီလိုဆိုလိုတာပါဖြစ်ပါတယ် younger လို့နော်ဒီမှာ easier လို့တွေ့နေပါပြီ younger easier ဒီ2တွေပါခင်ဗျာ the younger the easier နဲ့စမှာဖြစ်ပါတယ်အကွက်ကြည့်လိုက်ရအောင်အဖြေလေးက the younger you are เนาะဒီမှာတော့ verb to be main verb ဖြစ်တော့လည်းပဲအာဖြုတ်လို့မရပါဘူးဖြစ်လို့လဲဆိုရင်ကျွန်တော်တို့ subject က pronoun ဖြစ်နေလို့ပါခင်ဗျာ subject noun ဆိုရင်တော့အာဖြုတ်ပါပဲ subject pronoun ဆိုရင်တော့ verb to be ကပြန်ထည့်ရမှာဖြစ်ပါတယ် you are pronoun ပါခင်ဗျာဒါကြောင့် the younger you နဲ့ရေးလို့မရပါဘူး the younger you are နဲ့ရေးမှာဖြစ်ပါပါthe younger you are comma the easier it will be to learn languages မြင်ငယ်လေးလေးဘာသာစကားတွေကိုလေ့လာတာမှာပိုလွယ်ကူလေးလေးလို့အိပ်ပဲထွက်လာပါပြီဟ
Number 10 ball about you, yeah? Number 10, if you give more time to play games, you will have less time to for study. Tiberia me, Kingazare Kisago, Chini Pupi Mersuin, me, Saji, Sapa, Sajeli, Dongalima, Chimpu Nedwali Melu, Yorava, okay, the March, General D. Tulia, more Tibare, Namaleve, less Rali Tibare. More time to do Yamaba, if you call it less time to do Yamaba, or the more time, the less time in some of the body. Okay, Philip Olavavi, the more time you give to play games, the less time you will have to for study. Adi Veligara, Kingazare Kisao, Chini Pupi Lili, Minsa Vili Laren Yama, Chine Lili, if you travel it now. Okay, ba. Dimana test pun dega, mungkin lima alam kau mavi, alam simpi melu jual bare, jualan bare, alam simpi jawab si, usah bare kau mian, bye bye.